ကျမတို့မူကြပါသားရှင်ဒီကနေ့ဇွန်လ၂၄ရက်နေ့အတွက်မနက်ပိုင်းရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးပါရမယ်။၂၀၂၀ပါတီစုံဒီမိုကရေစီရွေးကောက်ပွဲမတိုင်မီနိုင်ငံရေးပါတီတွေအနေနဲ့ Facebook ဘုတ်သမီးကိုယ်စားလှယ်ပါဝင်မှု၂၀ရာခိုင်နှုန်းနဲ့ရေသမားပါဝင်မှု၁၂ရာခိုင်နှုန်းပါရှိပါတယ်။တရားဟောဆရာစောတေးဗီလာအမှုကိုအိုဂိုလာ၆ရက်နေ့မှာအပိသက်အမိတ်ချပါတော့မယ်ဆိုတဲ့ပြည်တွင်းသတင်းတွေနဲ့အတူနိုင်ငံတကာသတင်းတွေဘက်မှာတော့ဂျပန်မှာဒီနေ့မကျင်းပဖြစ်လိုက်တဲ့အိုလံပစ်ပွဲအထိပ်အမှတ်အနေနဲ့ပွဲတွေအကြီးဆုံးကျင်းပရဲဆိုတဲ့သတင်းတွေပါဝင်ပါဖြစ်ပါတယ်။ ၂၀၂၀ပါတီစုံဒီမိုကရေစီရွေးကောက်ပွဲမတိုင်မီနိုင်ငံရေးပါတီတွေအနေနဲ့ Facebook Boost အသုံးပြုပြီးမဲဆွယ်စည်းရုံးရေးလုပ်ငန်းလှုပ်ဆောင်မှုတွေကိုတွေးရှိရင်လှုပ်ဆောင်နေတဲ့နိုင်ငံရေးပါတီတွေကိုခေါ်ယူသတိပေးတာတွေလှုပ်ဆောင်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတန်းလိုင်ကပြောပါရယ်မျိုးမင်းရဲ့သတင်းပေးပို့ထားမှုကိုရှုစားကြည့်အောင်ပါ။၂၀၂၀ပါတီစုံဒီမိုကရေစီရွေးကောက်ပွဲကာလမတိုင်မီနိုင်ငံရေးပါတီတွေအနေနဲ့ Facebook အသုံးပြုပြီးမဲဆွယ်စည်းရုံးရေးလုပ်ငန်းများလှုပ်ဆောင်မှုကိုတွေးရှိပါကလှုပ်ဆောင်နေတဲ့နိုင်ငံရေးပါတီတွေကိုခေါ်ယူသတိပေးတာတွေလှုပ်ဆောင်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးသိန်းလိုင်ကပြောပါရယ်။ ရဲ့ရဲ့ချောင်းဆက်မတိုင်ဘူးဘူးပြည်ဒီမှာမဲဆွယ်စည်းရုံးမှာလာအဲ့ဒါကိုမြစ်ကြီးအနေနဲ့ဆိုရင်ဒါခုနှစ်ပြည်ခုနှစ်ရာခုနှစ်ပြည်ခွင့်ပြုတာဟုတ်ကဲ့တော့နေတဲ့ဒီဆိုလို့ရှိရင်တော့ဒါတွေကဝရင်းပေါ်တကယ်လို့အဲ့ဒီကိစ္စတွေကမြစ်ကြီးပေါက်ကြားသွားမယ်ဆိုလို့ဘာမျိုးခေါ်ပြီးတော့ဒီလိုဟာလေအဲ့ဒါတို့သတိပေးမှာပေါ့အဲ့ဒီကိစ္စတွေလုပ်မှာပဲလေနိုင်
ကျွန်တော်နိုင်ငံဒေသကြီးတောင်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကဆိုပါတယ်။ဒါအပြင်နိုင်ငံရေးပါတီတွေအနေနဲ့မဲဆွယ်စီယုံခွင့်ပြုထားတဲ့ရပ်ပေါင်း60တွင်းမှာ ဖေးစဘုတ်အသုံးပြုကမဲဆွယ်စီယုံရေးလုပ်ငန်းအတွက်ကုန်ကြမ်းဈေးတွေကိုပြည်သူလူရွေးကောက်ပွဲကော်မရှင်စီကိုတင်ပြရမှာဖြစ်တယ်လို့ကျွန်တော်နိုင်ငံဒေသကြီးတောင်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောပါတယ်။အဲ့ဒါကြတော့သူတို့အသုံးစိတ်တူရှိတယ်လေ။အပါတီတခုခုမှကျွန်တော်တို့သုံးရမယ့်ဥစ္စာတစ်မှတ်ချက်ရှိတယ်သူတို့။အဲ့ဒီအဲ့ဒီဥစ္စာနဲ့ကျွန်တော်တို့ဟို
ဖေ့စ်ဘွတ်ပို့စ်များနဲ့ဆက်လင်းပြီးဆောင်ရွက်ခွင့်ရှိကြောင်းသိပေးချက်ကိုပြည်ထောင်စုရွေးကောက်ဝယ်ကော်မရှင်ကနှစ်ထောင်ဆယ့်ငါးခုနှစ်ဇူလိုင်၈ရက်ကထုတ်ပြန်ကြေညာခဲ့ပြီး၎င်းဇူလိုင်၈ရက်မှစတင်ကစက်တင်ဘာလ၈ရက်ထိရပ်ပေါင်း၆၀ကိုခွင့်ပြုခဲ့ကြောင်းသိရပါတယ်။ဒါပေမဲ့နိုင်ငံရေးပါတီတို့ဟာပါတီရဲ့လူမှုကွန်ရက်စာမျက်နှာ Facebook page ကတစ်စက်ငွေကြေးအသုံးပြုပြီးဘုတ်အသုံးပြုလှုပ်ဆောင်နေရတာတွေကြောင့်အခုလိုလှုပ်ဆောင်နေတာဟာ ၂၀၂၀အထွေထွေရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ထိပ်တန်းကောင်းဆောင်တဲ့ဝင်ရောက်ရှင်ပြိုင်ကြပြီးအမျိုးသမီးကိုယ်စားလှယ်ပါဝင်မှု၂၀ရာခိုင်နှုန်းနဲ့လက်သမားပါဝင်မှု၁၂ရာခိုင်နှုန်းရှိပြီးကိုယ်စားလှယ်ဟောင်း၈၀ရာခိုင်နှုန်းပြန်လည်ပါဝင်လာတယ်လို့သိရပါတယ်။ဒီသတင်းကိုတော့နေပြီးတော့အခြေစိုက်မြစည်းမသတင်းတော်တန်းတန်းအောင်ကပေးပို့ထားတာပါ။၂၀၂၀
မျိုးသမီးကိုယ်စားလှယ်ပါဝင်မှု20ရာခိုင်နှုန်းလယ်သမားပါဝင်မှု12ရာခိုင်နှုန်းနဲ့လွတ်တော်ကိုယ်စားလှယ်ဟောင်း80ရာခိုင်နှုန်းပြန်လည်ပါဝင်လာတယ်လို့သိရပါတယ်။နောက်ဆက်ထွေထွေရွေးကောက်ပွဲမှာဝင်ရောက်ရွေးချယ်ခံမဲ့ကိုယ်စားလှယ်လောင်းအမီစင်းထုတ်ပြန်မှုနဲ့ပတ်သက်ပြီးဇူလိုင်လ23ရက်နေ့ကနေပြည်တော်မှာရှိတဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရုံးချုပ်ယာယီမှာ တရင်တောက်တွေကိုပါတီရဒီဩဂရနှစ်ဖြစ်တဲ့ဒေါက်တာဇော်မြင့်မောင်ကရခုလိုပြောဆိုခဲ့တာဖြစ်ပါတယ်။ယုံကြည်ပါဝင်နှုန်းက20ရာခိုင်နှုန်းရှိပါ။တော်တော်အတီးပြီးအားလုံးကိုပေါင်းလိုက်တဲ့အခါမြို့သမီးပါဝင်နှုန်း20ရာခိုင်နှုန်းရှိပါ။နောက်တစ်ချက်ကကျွန်တော်တို့ဒီနေ့2021မှာနော်2009ကနေအောက်နေပြီရှိတယ်။အတစ်တွေလျှောက်လာပါလိမ့်ရှိပါ။အဲ့တော့အဟောင်းနဲ့အတစ်မှာအချိုးချကြည့်လိုက်ရင်ဆိ
咱也是这个意思，就是比如说做嘛，啊，这巴拉，然后那些故事里啊，你叫咪咪叫，有钱我看下那故事里个，那谁要来弄老不起，阿拉木求起来就行，哎，那个有单子多，比多多，比奶奶带阿拉帮来就行，啊，好，那谁要来弄来话咯，比如嘛，那他们谁包包嘛，有钱我看下。နိုင်ငံတော်တမနာဥဝင်းမြေနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တို့အပါအဝင်ပြည်တော်စုအစိုးရဖွဲ့မှလက်ရှိတာဝန်ထမ်းဆောင်နေကြတဲ့ပြည်တော်စုဝန်ကြီးတွေဖြစ်တဲ့ဦးတန့်စင်မောင်ဒေါက်တာဝင်းမြတ်အေးနဲ့ဦးအောင်ဝင်းတို့ဟာ2015ထွေထွေရွက်ကောက်ပွဲတုန်းကသူတို့တွေအနိုင်ရခဲ့တဲ့မဲဆန္ဒနယ်တွေကနေဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပါတယ်။ဒါအပြင်အမျိုးသားလွတ်တော်ဥက္ကဋ္ဌဦးမန်းဝင်းခိုင်တန်းဒုတမနာဦးဟန်နရီပန်ထီယူပြည်သူ့လွတ်တော်ဒုဥက္ကဋ္ဌဦးထွန်းထွန်းဟိန်နဲ့ဆောက်လို့ရဒုဝင်ကြီးဦးကျော်လင်းတို့ဟာလည်းဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။နေပြည်တော်ရဲ့မြို့တော်ဝင်နဲ့ဒုမြို့တော်ဝင်တွေကတော့ရန်ကုန်ကနေဝင်ရောက်ရှင်ပြိုင်မယ်လို့သိရပါတယ်။တိုက်ပွဲတွေဖြစ်နေတာကြောင့်မငြိမ်မသက်ဖြစ်နေတဲ့ရခိုင်ပြည်နယ်မှာတော့ပြည်သူ့လွှတ်တော်ကိုယ်စားလှယ်9နေရာနဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်2နေရာဝင်ရောက်ရှင်ပြိုင်နိုင်ခြင်းမရှိပါဘူး။တနင်္ဂနွေလုံးတိုင်းနာနဲ့ဝင်ရောက်ရှင်ပြိုင်မယ်ကိုယ်စားလှယ်လောင်းအရေးအတွက်ကတော့တိုင်းသားရေးရဝင်ကြီး29နေရာအပါအဝင်ဆိုရင် 1,132 နေရာဝင်ရောက်ရှင်ပြိုင်မယ်လို့လည်းသိရပါတယ်။ကျွန်တော်ဒီနေ့မှာကိုယ်စားလှယ်စုစုပေါင်း1,132ခုကျွန်တော်တို့ရွေးပါယူသားမှာ162နေရာကျွန်တော်တို့ကြိုက်တယ်ကျွန်တော်တို့ပြည်သူ့လွတ်တော်မှာ319နေရာကျွန်တော်တို့လုပ်ကြိုက်တယ်ကျွန်တော်တို့ပြည်နယ်နဲ့တိုင်းမှာ622နေရာကျွန်တော်တို့ကြိုက်တယ်အဲ့တော့စုစုပေါင်း1,132ခုဟိုတိုင်းအသားမျိုးများ29ခုပေါင်းလိုက်လို့ရှိရင်ကျွန်တော်တို့အားလုံးပေါင်း1,132ခု2020ရွေးကောက်ပွဲမှာဝင်ရောက်ရှင်ကြိုက်တယ်လာမယ့်ထွေထွေရွေးကောက်ပွဲကို2020ခုနှစ်နိုဝင်ဘာလ10ရက်နေ့မှာကျင်းပသွားမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာထားတာဖြစ်ပြီးတော့ယခုအချိန်မှာတော့အဓိကပါတီကြီးတွေတဲကနေမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပထမဆုံးအနေနဲ့ကိုယ်စားလှယ်လောင်းစည်းရုံးကိုအများပြည်သူကိုထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်ကျွန်တော်တန်းထိုက်အောင်ပါခင်ဗျာတရားဟောဆရာစောဒေဗီလာနဲ့နဝရက်သေးတန်သွင်းပိုင်ရှင်ဥဝေထွန်းတို့နှစ်ဦးအမှုကိုလာမယ့်ဩဂုတ်လ6ရက်နေ့ရုံးချိန်မှာအပိသက်အမိန့်ချတော့မှာပါအခုတရားစွဲဆိုခံရတဲ့သဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25ဟာပြည့်မှုထင်ရှားရင်ထောင်နဲ့3နှစ်ထက်မပိုတဲ့ပြစ်ဒဏ်ကိုချမှတ်နိုင်တယ်လို့ငွေဒဏ်လည်းချမှတ်နိုင်မှာပါ။နောက်နောက်ကအပြည့်စုံကိုဆက်ပြောပြမှာပါ။သဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့တရားစွဲခံရတဲ့တရားဟောဆရာစောဒေဗီလာနဲ့ဥဝေထွန်းတို့နှစ်ဦးအမှုကိုလာမယ့်ဩဂုတ်လ6ရက်နေ့မှာအပိသက်အမိန့်ချမှတ်သွားမှာဖြစ်ပါတယ်။ဒီလိုအပိသက်အမိန့်ချမှတ်ဖို့အတွက်ဒီကနေ့ဆေးလေးချိန်မြောက်ရုံချင်းမှာဒီမယံကုန်းမြို့နယ်တရားရုံးမှာနှစ်ဖက်ရှင်းတွေကအပိသက်အမိန့်အတွက်နှစ်ဖက်အပြန်အလှန်6လေးချက်ပေးခဲ့ကြပါတယ်ဒီလိုနှစ်ဖက်ရှင်းတွေရဲ့အပိသက်6လေးချက်နဲ့အရင်ရုံချင်းတွေကတက်တဲ့တွေရဲ့စစ်စစ်ပေါ်ပေါက်ချက်ပုံမူတည်ပြီးတရားရုံးကအပိသက်အမိန့်ချမှတ်ရမှာဖြစ်ပါတယ်ဒါနေလေလူရင်းကြီးနော်ဆုပ်ပြီတော့ဟုတ်ဟုတ်ကျွန်တော်ရရတော့ပါကဒီနှစ်ဖက်6လေးချက်တင်သွားတယ်ဒီကတော့အပိသက်6လေးချက်လို့ခေါ်တယ်အပိသက်6လေးချက်ဆိုတာကဒီလိုဘက်က7ယောက်ရှိတယ်တက်ပြီဒီလိုဘက်ကဒီဆွဲခံဒီဘက်က7ယောက်ရှိတယ်အားလုံးဒီ20ရဲ့ထွက်ချက်ကအဲ့ထွက်ချက်ကိုဥပဒေအရဒီလိုပြဌာန်းထားတယ်တက်တည်ပြဒီလိုထွက်တယ်ဒီပုံမှာရုံအောင်ဆုံးချက်နေတယ်ပေါ့နော်အဲအဲ့တော့ဒီသက်လျှောက်နေတယ်လို့ခေါ်တယ်ဒီသက်လျှောက်နေတာစိတ်ကွင်းရေးလို့မရဘူးဒီလိုဘက်ကထွက်တဲ့ထွက်ချက်ကြီးအားလုံးခေါ်ကိုယ့်ဘက်ကဒီဆွဲခံဒီဘက်ကဒီ7ယောက်ရှိတယ်အဲ့အားလုံးရဲ့ထွက်ချက်ကိုခေါ်ပြဌာန်းဥပဒေအရဒီလိုရှိတယ်အဲ့တော့ပြန်ပြီးတော့အကြဆုပ်ကြီးရဒီဒီအပိသက်လျှောက်လေးရဆိုတာစိတ်ကူးကြီးနဲ့ယူလို့မရဘူးပေါ်ပေါက်ချက်ပဲဒီပုံမှာရုံကနေပါသုံးတတ်ပုံနော်တရားဟောဆရာစောဒေဗီလာနဲ့ဥပဒေထွန်းတော်နှစ်ဦးအမှုမှာတရလောပြတက်တဲ့7ဦးတရခံပြတက်တဲ့6ဦးနဲ့ပြန်ခေါ်တက်တဲ့2ဦးကိုတရားရုံးကစစ်ဆေးခဲ့တာဖြစ်ပါတယ်ဒီကနေ့ဇူလိုင်လ23ရက်ဆေးလေးချိန်မြောက်ရုံးချိန်မှာတော့နှစ်ဖက်ရှင်းတွေကအပိသက်လျှောက်လေးချက်ပေးခဲ့ကြပါတယ်ဒီကနေ့23ရက်9လ2020ရက်နေ့တွင်မြန်ကုန်မြို့နယ်တရားရုံးရာဇဝတ်ကြီးမှုအမှတ်685 2020ဦးရဲဝင်းအောင်နဲ့ဦးဝေထွန်းပါ2ဦးတဘာဝ BNA ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25အရဆွဲဆိုမှုအားချင်းဆိုထားရှိခဲ့ပါတယ်။ယနေ့တွင်အပြစ်သက်လျှောက်လဲချက်ကြားနာခဲ့ပြီးအပြစ်သက်အမိန့်ချမှတ်ရန်အတွက်အမှုအား6ရက်8လ2020ရက်နေ့သို့ချင်းဆိုထားရှိပါကြောင်းဖြေကြားလိုပါတယ်။ဒီအမှုကို3လအတွင်းအပြစ်သက်ဆစ်ဆင်းမယ်လို့တရားရုံးကပြောဆိုခဲ့ပြီးအခုဆစ်ဆဲမှုကြာရှင်က2လနီးပါးရှိခဲ့ပြီဖြစ်ပါတယ်တရားဟောဆရာစောဒေဗီလာနဲ့ဥဝေထွန်းတော်နှစ်ဦးဟာကိုဗစ် -19 ကာလအတွင်းမှာလူစုလူဝဲလုတည်ဆိုပြီးမယံကုန်းမြို့နယ်အမှတ်9ရက်ွက်အုပ်ချုပ်ရေးမှူးဥရေးဝင်းအောင်ကတရလုံလုတ်ပြီးတဘွားဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှ25နဲ့အမှုဖွင့်ခဲ့တာဖြစ်ပါတယ်အခုတရားစွဲဆိုခံထားရတဲ့တဘွားဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှ25ဟာပြည့်မှုထင်ရှားရင်
ठाउ रे तों ने थे मपो रे पी देन को छा मे नाइ दलो ngwe den le छा मे नाइ बा रे खम्या चनो नाउ नाउ बा कोविड काला အတွင်းအထိနာခဲ့ရတဲ့လုပ်ငန်းတွေထဲမှာဖျော်ပြေးရေးလုပ်ငန်းတွေလည်းပါဝင်ဖြစ်ပါတယ်။ရုပ်ရှင်ရုံတွေ၊ရုပ်ရှင်နဲ့ဇာတ်လမ်းတွဲရိုက်ကူးရေးလိုဖျော်ပြေးရေးလုပ်ငန်းတွေမှာပါယောဂကာကွယ်စီမင်းချက်တွေနဲ့အတူလူနေမှုပုံစံအသင့်နဲ့ပြန်စတင်နိုင်မှုသက်ဆိုင်ရာတာဝန်ရှိသူတွေကကြိုးပမ်းနေပါတယ်။ COVID ကြောင့်ပိတ်ထားခဲ့ရတဲ့ဖျော်ပြေးရေးလုပ်ငန်းတွေပြန်လည်စတင်နိုင်ပါတော့မလားဆိုတာကိုတော့ဖွင့်အင်းွယ်ကတင်ဆက်ပေးပါလိမ့်မယ်။ကိုဗစ်ကြောင့်ရနာထားခဲ့ရတဲ့ဆက်ယုံအလုပ်ယုံတွေစာတင်ကြောင်းတွေကိုယောဂကာကွယ်ရေးစည်းကမ်းချက်တွေနဲ့တကွာလူနေမှုပုံစံအသစ်နဲ့ပြန်လည်စတင်နေပြီဖြစ်တာကြောင့်ကိုဗစ်ကာလအတွင်းအထိနာခဲ့ရတဲ့ရုပ်ရှင်ယုံတွေနဲ့ရုပ်ရှင်ရိုက်ကူးရေးလိုဖျော်ပြေးရေးလုပ်ငန်းတွေမှာလည်းအဲ့ဒီလိုလှုပ်ဆောင်နိုင်မှုသက်ဆိုင်ရာတာဝန်ရှိသူတွေကကြိုးပမ်းနေပါတယ်။ကိုဗစ်ကာကွယ်ရေးစည်းကမ်းချက်တွေနဲ့အတူရုပ်ရှင်ဇာတ်လမ်းတွဲတွေပြန်လည်ရိုက်ကူးနိုင်မှုနဲ့တစ်ဆက်တည်းရုပ်ရှင်ယုံတွေကိုပါပြန်လည်ဖွင့်လှစ်နိုင်မှုမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကနေသက်ဆိုင်ရာဝန်ကြီးဌာနတွေကိုတင်ပြထားတာဖြစ်ပါတယ်။ရုပ်ရှင်ဇာတ်လမ်းတွဲတွေရိုက်ကူးရမှာယောဂကာကွယ်ရေးစည်းကမ်းချက်တွေနဲ့အညီလှုပ်ဆောင်နိုင်မှုအခက်အခဲတွေရှိနေပေမဲ့လိုက်နာဆောင်ရွက်နိုင်မှုအတွက်ကြိုးပမ်းစီစဉ်နေတယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌညီညီထွန်းလွင်ကမျိုးစိမကိုပြောပါတယ်။ရုပ်ရှင်ရေးဆင်းတဲ့လူတွေအတွက်ယုံဖွင့်နေတဲ့လူတွေအတွက်ဆိုတော့အဲ့ဒီကြံကြားရေးနဲ့ကျန်းမာရေးပူးပေါင်းဟိုလမ်းညွှန်လိုက်တဲ့လုပ်ငန်းလမ်းညွှန်အလားလေးတွေဝင်ငှထားပြီးပြီ။ဟိုမှာဒီထဲမှာပါဝင်တဲ့ရဲကွန်းမှာပါဝင်ဆောင်ရွက်မဲ့လူတွေရဲ့ဟိုရက်ွက်ထောက်ခံကားတို့ဒေသနာကျမကြီးစစ်စစ်ချက်တို့ဓာရီပါမအိမ်မာနဲ့ဖြားရနေတဲ့ချောင်းဆိုးတဲ့လူနာအနံ့ရတာမသိတဲ့လူနာတွေမရှိအောင်မှာကိုဗစ်ကာလမှာအကြောင်းမျိုးမျိုးကြောင့်အစားအသောက်အပါဝင်ဈေးရောက်လာတဲ့အမှုပညာလောကသားတွေလည်းအများပြားရှိလာပါတယ်ဟာတတိယဆောင်ကျော်ထူးကတော့စာဝင်နေရေးအတွက်ကိုဗစ်ကာလဆန်ရောင်းဝယ်စတင်လုပ်ကိုင်ပြနေတယ်လို့ဆိုပါတယ်အမှုပညာရှင်တွေကတော့ဒီမျိုးစုအနေနဲ့အကုန်လုံးအခက်အခဲရှိတာပဲဗျာတမျိုးစီပေါ့အဲသမီးသားစုနဲ့တမီးသားစုကမတူကြတော့အကုန်လုံးအခက်အခဲကြီးရတော့ဟိုတော့တမျိုးစီတော့ရှိကြတာပေါ့ဗျာဒီဘွားတို့ရည်ဒီဘွားတွေကတော့အသက်ရှင်နေမှုတွေကတော့မိမျိုးစုံလေးနဲ့ကိုကျွမ်းကျင်ရာလီမာရာလေးတချို့လည်းလုပ်တယ်ချို့ကြတော့လည်းဟိုမကျွမ်းတော့မကျွမ်းကျင်ဘူးဒါပေမဲ့စမ်းသပ်ပြီးတော့လွတ်ကြည့်တဲ့သဘောမျိုးအဲ့အဲ့လိုလေးအယောင်းဝယ်လေးလုပ်ကြတော့အဲ့ဒီစမ်းသပ်ပြီးတော့လုပ်လေးလုပ်ကြတယ်မှာကျွန်တော်လည်းပါတယ်ဗျာရကူးမရမကျမ်းတော့ဒီလိုပဲကြံဖန်ပြီးလို့ရက်တရားမှာတော့ခုနကအဲ့ဒီတည်းကျွန်တော်လည်းခုနကလိုပေါ့ကြားကန်တဲ့အနေနဲ့ထားရောင်းတာပေါ့ဗျာဟုတ်ကဲ့ရုပ်ရှင်ဇလန်းတွဲတွေကိုကိုဗစ်ကာကွယ်ရေးစည်းကမ်းချက်တွေနဲ့အညီရိုက်ကူးခွင့်ပြုဖို့အခြေအနေရှိနေပေမဲ့တခြားဖျော်ဖြေရေးလုပ်ငန်းတွေကိုတော့ဖွင့်လှစ်ခွင့်ပြုဖို့အခြေအနေမရှိသေးဘူးလို့ကျန်းမာရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဒေါက်တာတန်းနိုင်စိုးကပြောပါတယ်အဲဘာလို့ဒီလိုရိုက်ကူးရေးလုပ်ငန်းညာကျွန်တော်ထင်ပါတယ်မှတ်တယ် new normal အောက်မှာပေါ့တိုင်းရစလေးတွေတော့ဒါမကြခင်တည်းနဲ့စတင်နိုင်မယ့်အခြေအနေရှိတယ်ပေါ့နော်ကိုဗစ်ကာလအတွင်းလူစုလူဝေးမလုပ်ဖို့ဆိုရကထုတ်ပြန်ထားတာကြောင့်ရုပ်ရှင်ရုံတွေမှာရုပ်ရှင်ပြသခြင်းတွေရပ်ဆိုင်းခဲ့ရတယ်လို့ရုပ်ရှင်ဇာတ်လမ်းတွဲရိုက်ကူးမှုတွေကိုလည်းပြီးခဲ့တဲ့မတ်လလယ်လောက်ကလေးကရပ်ဆိုင်းထားခဲ့ရပြီးစောင့်ဝင်နေရေးအခက်အခဲကြုံနေရတဲ့အမှုပညာလောကသား1500လောက်ကိုလူရှင်နေရဲ့အကူအညီနဲ့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကနေထောက်ပံ့ပေးနေခဲ့ရတယ်လို့လည်းသိရပါတယ်။ကျွန်မကတော့ဖူးရီနွယ်ပါလာမယ့်2020ရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်ကြမဲ့သူတွေထဲမှာသတင်းစာဆရာလုပ်ခဲ့ဘူးတဲ့သူတွေထဲကအနည်းဆုံး2ယောက်ရွေးခံရမှာဖြစ်ပါတယ်။ထွထွန်းဝင်းကပြောပြမှာပါ။လာမယ့်2020အထွေထွေရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ကြမဲ့သူတွေထဲမှာသတင်းစာဆရာလောက်ကန်ခဲ့ကြသူတွေထဲကအနည်းဆုံး2ယောက်ကလည်းဝင်ရောက်ရွေးချယ်ခံမှာပဲဖြစ်ပါတယ်။လက်တလောရရှိထားတဲ့စင်းတွေအရကိုမင်းရဲ့စစ်နိုင်မတ်တင်းတင်းတော်နဲ့ကိုအောင်ဟိမ့်မင်းတို့လည်းပါဝင်ပါတယ်။စကန်နေနေသားကြီးကလေးမျိုးကနေဝင်ရောက်ရှင်ပြိုင်မဲ့ကိုထွန်းနိုင်ဝင်းခမင်းရဲ့စစ်နိုင်ကတော့ DVV The Vice ဟောနေယူသတင်းဌာနတို့မှဝင်ရောက်လုပ်ကန်ခဲ့ပြီးတော့ပြည်တော်စုကောင်းကျိုးဆောင်ပါတီကနေတိုင်းဒေသကြီးလွတ်တော်နေရာကိုဝင်ရောက်ရှင်ပြိုင်သွားမှာပဲဖြစ်ပါတယ်။နိုင်ငံရေးလှုပ်တော့မယ်ဆိုတဲ့အချိန်မှာကျွန်တော်တို့မူဝါဒတိုင်းပေါ့နော်သတင်းတောက်ဆိုတာပြလိုက်မှုခင်ရမယ်ဆိုတော့ကျွန်တော်ပါတီကနေပြီးတော့ပါတီမှာလုပ်မဲ့ဖြစ်တဲ့အတွက်မီဒီယာလောကကိုခဏနားယူလိုက်တယ်ပေါ့နော်။ကျွန်တော်ကဘာလို့ဒီပါတီကနေရွေးကောက်ခံအမတ်ကိုဝင်ပြိုင်ရလဲဆိုတော့ကိုယ်စလဲဖြစ်ဝင်ပြိုင်တာလဲဆိုတော့ကျွန်တော်တို့အရင်တုန်းကဒီကလေးဒေတာမှာကျွန်တော်တို့ဒေတာအရေးကိုကျွန်တော်တို့မီဒီယာသမားတယောက်အနေနဲ့ရောပရိုက်တာသမားတယောက်အနေနဲ့ရောကျွန်တော်တို့လုပ်ခဲ့တယ်ပေါ့နော်လုပ်ခဲ့အချိန်မှာကျွန်တော်တို့တိတ်အားမရဘူးကွာနော်ကိုလုပ်ချင်တာအားမရဘူးပေါ့နော်ကျွန်တော်တို့အဲ့ဒီအတွက်ကျွန်တော်အခုဒီ UBB ပြည်တော်စုကောင်းကျိုးဆောင်ပါတီကနေပြီးတော့ကလေးမြို့မှာဝင်ပြိုင်မယ်အဲ့ဒီကနေနိုင်ရလို့ရှင်ကျွန်တော်တို့ရည်မှန်ထားတဲ့ဒီပရိုက်တာလုပ်ငန်းတွေပေါ့နော်ပရိုက်တာလုပ်ငန်းတွေဒေတာဖွံ့ဖြိုးတိုးတက်ရေးတွေကိုကျွန်တော်တို့ပို့လုံနိုင်မယ်လို့ယူဆပြီးတော့ဒီပါတီကိုကျွန်တော်ဝင်ခဲ့တယ်ဝင်ရောက်ရွေးခန်းတယ်ပေါ့နော်မန္တလေးမြို့မှာနေထိုင်တဲ့မသစ်သင်းတော်ခနနိုင်မော်ကတော့မြန်မာနိုင်ငံဂျာနယ်မြန်မာပို့ဂျာနယ်မန္တလေးခေတ်ဂျာနယ်နဲ့ Channel မန္တလေးတို့မှာလောက်ကန်ခဲ့ပြီးပြည်သူပါတီကနေဝင်ရောက်ရှင်ပြိုင်သွားမှာပဲဖြစ်ပါတယ်
มัวร่าริวเลยใจเดแล้วด้วยจังมาปาร์ตี้เลยขึ้นนี่แหละโพเรผิดชนะเนี่ยแหละไก่เดป่ะอันนี้ที่ปิดตู้ปาร์ตี้อุกกูปิดตู้ปาร์ตี้เดเอาไว้ไล่เดเพราะว่าမျိုးมิงคลีขึ้นนี่จ้ะတော့နောက်ก็ตุ๊ยาริโหลနောက်มามะเนจิงไอ้တော့โกอ่ะเลยပြောอย่างลุงเหงาน่ะโหลขึ้นนี่คํามาลุงเหงาเนี่ยอคันกันน่ะอุซาไปอ่ะမျိုးทมิคันกันน่ะอุซาไปอ่ะแล้วทุกข์อู้ต้วนนี่ดูโหลแลจังผิดชนะปုံซันโกผิดชนะปုံซันเนี่ย နည်းနည်းလေးရင်ပတ်ချင်းနေတယ်ပေါ့လေအဲ့တော့ဒီပါတီကိုပဲဒေချာပေါင်း9ဝင်မယ်ဆိုရင်ဒီပဲဝင်မယ်ဆိုတာမျိုးခိုင်ခိုင်မာမာချမိတာပေါ့လေဟုတ်ပါပြမျိုးနယ်မှာနေထိုင်တဲ့ကိုအောင်ဟိမင်းကရှင်ကအလဲပန်သတင်းဌာနရဲ့သတင်းထောက်ဖြစ်လောက်ကန်ဆောင်ရွက်ခဲ့ပြီးမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုစားပြုနေတဲ့ရွေးကောက်ပွဲဝင်ရောက်ရှင်ပြန်ကြမဲ့သတင်းသမားသုံးဦးထက်ကနှစ်ဦးကိုတော့မဆီမသတင်းဌာနကသတင်းထောက်ကျွန်တော်ထွန်းတော်ဝင်းကမေးမြန်းတင်ဆက်ပေးထားတာပါအခုတော့နိုင်ငံတကာသတင်းတွေကိုဆက်ချင်ပါတယ်ဘရာဇီးသမ္မတဘိုဆိုနာရိုဟာတတိယကြိမ်မြောက်ကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားတာကိုတွေ့ရှိရာကြောင့်တိကျခွဲနေရဖို့ရှိတယ်လို့သမ္မတရုံးကပုံထူးနေမှာထုတ်ပြန်ပါ
မှာဖြစ်တယ်လို့သမ္မတယုံကပြောပါတယ်။အင်ကာနီကကိုရိုနာဗိုင်းရပ်စ်စေးသွေးရှိခဲ့တာဖြစ်ပေမဲ့နိုင်ငံရဲ့အကြီးအကဲသမ္မတဟာအခြေအနေကောင်းမွန်တယ်လို့သမ္မတယုံထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သမ္မတဘိုဆိုနာရိုဟာအခြေအနေကောင်းကောင်းမွန်မွန်ပဲရှိနေတယ်။သမ္မတရဲ့ဆေးကျန်းမာရေးအဖွဲ့ကစောင့်ရှောက်နေတဲ့အင်ကာနီကစစ်ဆေးဆန်တဲ့ရမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတာကိုတွေ့ရှိတာဖြစ်တယ်လို့အဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သမ္မတဘိုဆိုနာရိုဟာဖျားပြီးကိုလက်မအီမတာဖြစ်ပြီးတဲ့နောက်မှာတော့ကိုရိုနာဗိုင်းရပ်စ်ကူးစက်တယ်လို့ဇန်နဝါရီ9ရက်မှာပထမဆုံးကြေညာခဲ့တာပါ။အဲ့ဒီချိန်ကစပြီးသမ္မတအင်တော်ကနေပဲအလုပ်လုပ်ကင်နေခဲ့တာဖြစ်ပြီးအများပြည်သူခံစားရတွေကိုတက်ရောက်ခြင်းမရှိတော့တာပါ။ဒီကရေတရင်ပတ်မှာလည်းနောက်ထပ်တစ်ကြိမ်ကိုရိုနာဗိုင်းရပ်စ်စေးသွေးရှိခဲ့ပြန်တာဖြစ်ပြီးဒီပတ်အင်ကာနီမှာတတိယကြိမ်ဖြစ်ထပ်မံကူးစက်ပြန်တာဖြစ်ပါတယ်။ဒီအတွက်အသက်65နှစ်အရွယ်သမ္မတဘိုဆိုနာရိုအတွက် COVID-19 ရဲ့ဘေးများတဲ့အန္တရာယ်အတွင်းမှာကြာရောက်နေတော့တာလည်းဖြစ်ပါတယ်။ကိုဗစ်ကြောင့်ရွှေ့ဆိုင်းလိုက်ရတဲ့ပွဲတွေထဲမှာဂျပန်မှာကျင်းပမဲ့2020အိုလံပစ်ပွဲကြီးလည်းပါဝင်တာပါ။2020ဇွန်လနဲ့ဩဂုတ်ကြားမှာကျင်းပဖို့စီစဉ်ထားခဲ့ပေမဲ့ခုတော့ပြတ်သွားခဲ့ရပြီးနောက်တစ်နှစ်ဆုပ်ကျင်းပမယ်လို့လည်းထုတ်ပြန်ထားပါတယ်။အခုတော့အဲ့ဒီအထိမ့်မှန်နေတဲ့ဂျပန်မှာပွဲလေးတွေကိုအချင်းချင်းကျင်းပနေကြပါတယ်အပြည့်စုံကိုကြည့်ရအောင်ပါဂျပန်နိုင်ငံမှာနွေရာသီအိုလံပစ်ပွဲတော်ကိုမူလက2020ဇူလိုင်နဲ့ဩဂတ်အကြာမှာကျင်းပဖို့စီစဉ်ထားခဲ့ပေမဲ့ COVID-19 ကြောင့်အဲ့ဒီပွဲတော်ကိုတနည်းနောက်ဆုတ်ပြီးလာမယ့်2021ဇူလိုင်လ23ရက်ကနေဩဂတ်လ8ရက်အကြာကျင်းပမယ်လို့ပြန်လည်ဆုံးဖြတ်ထားခဲ့ပါတယ်ဒီလိုတနစ်နောက်ဆုတ်ခဲ့တဲ့တိုကျိုအိုလံပစ်ပွဲတော်ကျင်းပဖို့တနစ်အလိုထိမ့်မှန်နေတဲ့ဒီနေ့ဇူလိုင်လ23ရက်မှာတော့ဂျပန်နိုင်ငံမှာပျော်ပွဲရှင်ပွဲတွေကိုခက်အုပ်ကျင်းပခဲ့ပါတယ်။တချိန်တည်းမှာလည်းပဲကိုရိုနာဗိုင်းရပ်စ်ကပ်ရောဂါကြောင့်ဒီအားကစားပြိုင်ပွဲတွေကိုလုံးလုံးလည်လည်ဆက်ကျင်းပနိုင်ပါမလားဆိုတဲ့စိုးရိမ်ပူပန်မှုတွေကိုလည်းမြင့်တက်ထားစေခဲ့ပါတယ်။ဒီအိုလံပစ်ပွဲတော်ကိုပုံမှန်တိုင်းသာချိန်မှန်ကျင်းပခဲ့မယ်ဆိုရင်ဒီနေ့လိုအချိန်အခါမျိုးမှာဆိုရင်တိုကျိုမှာတော့ထောင်ထဲချီတဲ့အားကစားသမားတွေပရိသတ်တွေနဲ့စီကားနေမှာပဲဖြစ်ပါတယ်။ဗိုင်းရပ်စ်ကူးစက်မှုမြင့်တက်လို့အများပြည်သူဝင်ခွင့်ပိတ်ထားတဲ့လူမရှိတဲ့အမျိုးသားအားကစားရုံတစ်ခုထဲမှာအသေးစားခန်းနာတစ်ခုကျင်းပမယ်လို့ပွဲစီစဉ်သူတွေကပြောပါတယ်။တုံ့ဆိုင်မှုတွေနဲ့စိတ်သက်ကြွမှုကင်းမဲ့မှုတွေရှိနေပေမဲ့လည်းဂျပန်တာဝန်ရှိသူတွေနဲ့အိုလံပစ်တာဝန်ရှိသူတွေကတော့ဒီအားကစားပွဲတွေကိုဆက်ကျင်းပမယ်ဆိုတဲ့ပြောစကားအတိုင်းဆက်လက်ကင်ဆယ်ထားဆဲဖြစ်ပါတယ်။ဒီပွဲတော်ဟာကိုရိုနာဗိုင်းရပ်စ်ကနေကမ္ဘာကြီးရဲ့ပြန်လည်နလန်ထူမှုတရုတ်တကံဖြစ်လိမ့်မယ်လို့လည်းဆိုပါတယ်။ဒီပွဲတော်ကကိုရိုနာဗိုင်းရပ်စ်နောက်ပိုင်းကမ္ဘာတဝန်းပထမဆုံးစုဝေးမှုတစ်ခုဖြစ်လာမှာပါလို့နိုင်ငံတကာအိုလံပစ်ကော်မတီအကြီးအကဲသောမတ်ဘတ်ကပြီးခဲ့တဲ့အပတ်ကခိုင်မာပြောပါတယ်။ဒါပေမဲ့လည်းလာမယ့်နှစ်မှာဒီကပ်ရောဂါကိုမထိန်းချုပ်နိုင်သေးဘူးဆိုရင်တော့ဒေါ်လာဘီလီယံများစွာကုန်ကျမဲ့ဒီအားကစားပွဲတော်ကိုငြင်းချဲ့တဲ့ကာလအတွင်းပထမဆုံးချိန်ဖြတ်သိမ်းရနိုင်တဲ့အလားအလာတစ်ခုလည်းရှိနေတယ်လို့ဘတ်ရှောဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေရောအပါအဝင်ကျွမ်းကျင်သူတွေကပြောထားပါတယ်မြစီမာ TV ရဲ့နောက်ဆုံးသတင်းတွေကိုရှုစားခဲ့ကြလို့ကျေးဇူးတင်ပါတယ်မြန်မာပြည်သူပြည်သားများအားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေကျမကတော့တီရီစောပါ